ဖြစ်တဲ့သမရာအီမန်နူထရယ်မက်ခရွန်ဂျာမနီဝန်ကြီးချုပ်အိုလက်ရှော်နဲ့အီတလီဝန်ကြီးချုပ်မာရီယိုဒရာဂီတို့ကီယက်ကိုရောက်ရှိနေချိန်ယူကရိန်းထံအနောက်အုပ်စုရဲ့လက်နက်ထောက်ပံ့မှုအသစ်များကိုဇွန်လ16ရက်နေ့တွင်ရုရှားကသတိပေးခဲ့ပါတယ်။အဲ့ဒီသုံးနိုင်ငံကခေါင်းဆောင်တွေနဲ့ရိုမီးနီးယားသမ္မတတို့ဟာယူကရိန်းကိုထောက်ပံ့ရုံသာမကယူကရိန်းကိုလက်နက်တွေနောက်ထပ်ထောက်ပံ့အောင်မယ်လို့လည်းကျွန်တော်မျှော်လင့်ထားပါတယ်လို့ရုရှားအစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကသတင်းထောက်များကိုပြောကြားခဲ့ပါတယ်အဲ့ဒီလိုထောက်ပံ့နေခြင်းဟာလုံးလုံးအကျိုးမရှိကြောင်းယူကရိန်းနိုင်ငံကိုနောက်ထပ်ထိခိုက်စေမည်ဖြစ်ကြောင်း၎င်းကဖြည့်ဆွတ်ပြောကြားခဲ့ပါသည်။ဥရောပသမဂ္ဂ EU ရဲ့စီးပွားရေးအင်အားအကြီးဆုံးနိုင်ငံသုံးနိုင်ငံကခေါင်းဆောင်များဟာဖေဖော်ဝါရီ24ရက်နေ့မှာရုရှားကယူကရိန်းထံစစ်သားများဆစ်လုခဲ့ပြီးတဲ့နောက်ပိုင်းယူကရိန်းထံပထမဆုံးထောက်ရောက်ခဲ့ကြပါသည်။၎င်းတို့ဟာယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီနဲ့ဆွေးနွေးမှုများလုပ်ဆောင်ခဲ့ရလို့မျှော်လင့်ရပါသည်။သူတို့ဟာနိုင်ငံရေးနဲ့ပတ်သက်ပြီးသမ္မတဇယ်လန်စကီးကိုအားပေးတိုက်တွန်းကြမယ်လို့မျှော်လင့်ရပါတယ်လို့ပက်စကော့ကပြောကြားခဲ့ပါတယ်။ဥရောပခေါင်းဆောင်များရဲ့အလဲခီးစင်ဟောင်းအကျိုးရှိမှာမဟုတ်ဘူးလို့ရုရှားသမ္မတဟောင်းလည်းဖြစ်ရုရှားလုံခြုံရေးကောင်စီရဲ့ဒုတိယအကြီးအကဲလည်းဖြစ်တဲ့ဒီမီထရီမက်ဗီဒက်ကဇွန်လ16ရက်မှာပြောကြားခဲ့ပါတယ်။ဥရောပရဲ့ဖာတိုက်တဲ့သူတွေအသေးကြိုက်တဲ့သူတွေနဲ့အီတလီခေါက်ဆွဲကြိုက်သူတွေဟာကီယက်ကိုလာရတာနှစ်သက်ကြတယ်။ဒါဟာအကျိုးမရှိပါဘူးလို့မက်ဖီဒက်ကအင်္ဂလိပ်ဘာသာဖြင့် Twitter မှာရေးသားခဲ့ပါတယ်။ယူကရိန်းကို EU ဖွဲ့ဝင်ဖြစ်စေရမယ်လို့ကတိပေးတယ်။ဟောင်းဝန်ဆောင်အများဟောင်းနေပေးမယ်လို့ကတိပေးတယ်။ယူကရိန်းဖော်ကအရက်ကိုတောက်တယ်။ရထားနဲ့အိမ်ပြန်နေဒါဟာယူကရိန်းကိုညဉ့်ရည်နဲ့ပုံမနီးဆန်းစေမှာမဟုတ်ပါဘူးလို့၎င်းကရေးသားခဲ့ပါတယ်။ယူကရိန်းဟာပြင်သစ်လို့စီစာဟောင်းဝန်ဆောင်အမြောက်များကိုမကြသေးခင်ကလက်ခံရရှိခဲ့ပါတယ်။ဥရောပခေါင်းဆောင်3ဦးဟာဇွန်လ16ရက်အစောပိုင်းမှာယထာဖြစ်ယူကရိန်းနိုင်ငံကိုဆက်ရောက်လာခဲ့ကြပါတယ်။ရိုမေးနီးယားခေါင်းဆောင်ကလော့ဖ်အိုင်ယိုဟန်နစ်ဟာလည်းကီယက်စင်ကြီးပုံအာပင်ကိုတွားရမှာအဆိုပါခေါင်းဆောင်3ဦးနဲ့အတူလိုက်ပါခဲ့ပါတယ်။ဂျာမနီဝန်ကြီးချုပ်အိုလက်ရှော့ကယူကရိန်းကိုကမ္ဘာစစ်မီလက်နက်များပေးမယ်လို့ကတိပြုလိုက်ရာ PM လက်နက်များတဲ့တွင်တန်ဆန်းကတည်ရင်ဟောင်းဝန်ဆောင်အမြောက်မှသည်ဒုံးအတွဲလိုက်ပြစ်နိုင်တဲ့ပြောင်းအစစ်စစ်တွေဒုံးလို့စင်အထိတာမကမျိုးကြီးများကိုရုရှားတိုက်ခိုက်မှုများမှအကာအကွယ်ပေးနိုင်စွမ်းရှိတဲ့လေကြောင်းရန်ကာကွယ်ရေးစနစ်တို့ပါဝင်မယ်လို့သိရပါတယ်။ယူကရိန်းက EU ဖွဲ့သို့ဝင်ရောက်ရန်တွန်းအားပေးပြောဆိုနေချိန်မှာပြင်သစ်ဂျာမနီနဲ့အီတလီတို့ကခေါင်းဆောင်များရဲ့ကီယက်ခီးစဉ်ဖြစ်ပေါ်လာခြင်းဖြစ်ကြောင်းသိရပါတယ်။